ကျွန်တော်နိုင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အိတ်နက်ဂျီလို့ခေါ်တဲ့နျူကလ িয়ার ဖော်ပေါ်အကြောင်းကိုဝဟုတုတအနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီအကြောင်းရောပြောပြခင်လက်ရှိနဲ့စခရိုက်တွေလုပ်ပေးသွားကြပါဦးခင်ဗျာ2016ခုနှစ်အတွင်းသမ္မတယူကော့ပွဲမှာဟီလာရီကလင်တန်ဟာသူ့လက်တွေကိုခလုတ်အနီးနားမှာရှိစေချင်ပါသလားဆိုပြီးမေးမြန်းခဲ့ပါတယ်ဒါ
American people be dariha, the gave it Tamara Tone Trango, Kaba Inaji Nangakuye, Anashidu Pisijana Soviro, Mimianga Vadire. The Hulashi American Latemachine, Nucleari Asuin, Hiroshimane, Nagasakima, Chechagere Ponita Puido, Pien Aji Lomae, Tamarae, Nucleane Patade Yuajariha, Lona Mushibare, Tamara Traha, Inavirukuma, Akulu, Mimianga Vare, Zodioka, IS Dema, Arugu, Nuclear Tombi Takakamesuin.တဲ့အနေနဲ့ရောနျူကလီးယားကိုအသုံးပြီးပြန်မတိုက်ဘူးလားငါတို့မှာနျူကလီးယားပစ္စည်းတွေရှိနေတဲ့ဆိုရင်ငါတို့ကဘာလို့အဲ့ဒီပစ္စည်းကိုမသုံးဘဲနေနိုင်ရမှာလဲလို့ပြောခဲ့ဘူးပါတယ်အမေရိကန်သမ္မတဂျွန်အက်ဖ်ကနေဒီကဆက်လို့ယခုလက်ရှိအချိန်ထိသမ္မတတိုင်းဟာနျူကလီးယားပစ္စည်းကနေနျူကလီးယားဖော်ပေါ်တွေကိုကိုယ်နဲ့မကွာဆောင်လာခဲ့ကြပါတယ်နျူကလီးယားဖော်ပေါ်ကိုအမေရိကန်သမ္မတတူဦးတဲ
ဖြစ်ပါတယ်နောက်ပြီးတော့နျူကလ리아ဖော်ပေါ်ဆိုတာတမရဘဲသွားသွားတစ်ချိန်လုံးအတူတူပါရှိနေတဲ့ရာတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့လည်း1980년에တုန်းကတင်းတချို့ထွက်ပေါ်လာခဲ့ဘူးပါတယ်အဲ့ဒီတဲ့တင်တွေကတော့တုံးသက်ချောင်းမြောက်တမရဖြစ်တဲ့ဂျီမီကာတာဟာနျူကလ리아ဘစ်ကွတ်တွေထည့်ထားတဲ့အင်ဂျီကိုအဝိရှောစတဲ့ထည့်ရင်းနဲ့နျူကလ리아ဘစ်ကွတ်တွေပျောက်ဆုံးသွားတယ်ဆိုတဲ့
ရဲ့အရင်စစ်ကူဖြစ်တဲ့ဘိုလေး Robert Parkinson ဟာလည်းဘစကုတ်ကတ်ကိုဝါရှင်တန်အရွေလုပ်ဖို့ရအတွက်သမရစီမှာတွားရောက်တောင်းဆိုခဲ့မှုပါတယ်ပတ်တင်ဆိုင်အဆိုရဆိုရင်ကလင်တန်ဟာအဆိုပါကတ်ဟာပေါ်ထဲမှာရှိတယ်လို့သူ့ကိုပြောခဲ့ပါတယ်ဒါပေမဲ့လည်းတေချာရှာပြီးတော့မှအဆိုပါကုတ်တွေပါတဲ့ကတ်ဟာပျောက်ဆုံးနေကြောင်းသမရကဝန်ခံခဲ့ပါတယ်ဒါဟာတကယ့်ကိုစိတ်ပူစရာအခြေအနေပဲဖြစ်ပါတယ်ဘာလို့လဲဆိုတော့အဆိုပါနျူကလ িয়ার ဘစကုတ်ကတ်ထဲကကုတ်တွေဒါမတမာတဲ့သူတွေရဲ့လက်ထဲသာရောက်သွားခဲ့ရင်တကယ့်ကိုဒုက္ခရောက်နိုင်တာမို့လို့ပါပဲသမရကင်ဆောင်တဲ့အိတ်ကိုနျူကလ িয়ার ဖော်ဘောလို့နာမည်ပြောင်းပေးထားပါတယ်နျူကလ িয়ার ဖော်ဘောဆိုတာအလူမီနီယံနဲ့အနားကွတ်ထားတဲ့ကြီးမားတဲ့လေဆာအိတ်နဲ့ကြီးဖြစ်ပြီးကီလို 26 Harrier Britain ကနေထုတ်လုပ်ပေးခဲ့ပါတယ်။ရုပ်ရှင်ဇာတ်လမ်းတွေအတွက်နျူကလ িয়ার ဖော်ဘောအိတ်တူတွေကိုတော့0 Harrier Britain ကနေလူမီနီယံကစ်တွေကိုမိုင်းပလက်2 F41 ဂျူ၊ဝက်အက်စ်မိုင်ကားဆိုတဲ့ဇာတ်လမ်းတွေအတွက်ထောက်ပံ့ခဲ့ပူပါသေးတယ်။နျူကလ িয়ার ဖော်ဘောတွေကိုကျူဘန်ဒုံးကျည်ရေခင်းပြီးထောက်960ခုနှစ်ကနေစလို့တည်တံ့ထိန်သိမ်းခဲ့ပါတယ်။အခုလိုတည်တံ့ထိန်သိမ်းခဲ့တာကလည်းသမရက
Amano, nuclear for Poha, Tongu Shibai, the Kugaro, American Tamadara Pipi, Narkugaro, Tudia Tamadadraba, Nauson Kuguro, Eviroma, Tainting Tari Rule, Diabare, Asuan nuclear for Bogu, Tesonetu Ninele, Emetamagu, Tawen Chilenobi, Lonzo at the Tayabare, Glenaye, Military Echede, nuclear for Bogu, Kaisanedu, Robert Pasuele, Amiran Gentane Yabi, Ego Sisibuyadra.ပုံမှန်ဖွင့်ပွင့်ကြည့်နေရတဲ့ဆိုပြီးတော့ကြောကြခဲ့ပူပါသေးတယ်။နျူကလ িয়ার ဖော်ဖို့ကိုကိုင်ဆောင်တဲ့သူတွေဟာစိတ်ပုံမှန်အနေထားမှာရှိကြောင်းစစ်ဆင်မှုတွေအောင်မြင်မှသာကိုင်ဆောင်ခွင့်ရှိပါတယ်။ဒါပေမဲ့လည်းယခုလက်ရှိအမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အဲ့လိုစစ်ဆင်မှုတွေလုံးဝမလုပ်အပ်ခဲ့ပါဘူးတဲ့ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တဲ့အိတ်နဲ့က
pawin swin ne pi lo man twa lo ya ba de chano yangon nai page ga ni sin ni dai tutu chi ya video re ye myan nan tin san ni da chaung chano re yangon nai page ko like si fa lo tha pi lo myan nan saung ji tha lo ya ba de ni sin ni dai tutu chi ya video re myan nan saung ji pu twa chano re yangon nai youtube channel ma subscribe lo pi lo saung ji tha lo ya ba de
아노고 제주도 드시바이크냐